အလုံးမဲမင်္ဂလာပါရှင်အခုတခါဖပြပေးခြင်းတဲ့ဆောင်းအောက်ကတော့ဆရာကြီးသိန်းဖခင်မြင့်យေတာထားတဲ့အရှိကနေဝန်းအတွက်ဒီပမာဒုတိယတွေပဲဖြစ်ပါတယ်နာစင်ခံစားပြီးကြပါအောင်ရှင်အပိုင်း24အင်္ဂလိပ်အမေရိကန်ကတစ်ဖက်ဂျာမန်နာဇီတို့ကတစ်ဖက်ဆစ်ဖြစ်လာခဲ့ပုံရုရှားကတစ်ဖက်အင်္ဂလိပ်အမေရိကန်တို့ကတစ်ဖက်ပဋိပက္ခဖြစ်ခဲ့ပုံ ဂျာမန်နဲ့ရုရှားတည့်မြည်နေတယ်လို့ထင်ရကမှစင်မီတာပုံအင်္ဂလိပ်အမေရိကန်ကတစ်ဖက်စစ်ဖြစ်ခဲ့ပုံစသည်များနဲ့ပတ်သက်၍ကျောင်းကပ္ပရာကြီးကတထာကတမန်ကာမဝဇယံဆိုတဲ့စကားအယကာမပုံဒီကဘာကြီးဟာတေလျှုတ်တာပဲဗျာဟုဆိုလိုက်ရာပဇင်းတကာတောင်သူကြီးကထောက်ခံလိုက်ပုံမှာဆုပ်ကက်ကြီးဆိုတော့ဝိတမလောဘကလွှမ်းနေတာပဲဗျာ ဝိတမလောဘဥဆောင်နေတဲ့နိုင်ငံကြီးတွေဟာဘဲမအချင်းချင်းတည့်နိုင်မှာမလေပတိပခဖြစ်စမြေပေါခေဆူကြီးမှာလက်နဲ့အထုထုအဆန်းဆန်းတွေကလဲပေါ်နေတော့ထဆော်ကြတာပဲဗျဆေးစရာပညာရှိကဤသူတကဘာလုံးချိန်မီအောင်သလိုပူပင်ဒုက္ခဆစ်ပေကြီးကြောက်ရောက်နေဒီမှာမင်းတွေမကောင်းလို့ဖြစ်ကြငငယ်တုံးခုဥရှိထုဆိုတော့အကိရလင်္ကာကိုရပ်ဖက်၍ အထိတ်ပဲပေါ်ရာဇဝင်ခင်းပီးလျင်ပိုင်ချဝေပန်လီသည်ထို့နောက်အင်္ဂလိပ်မင်းမကောင်းပုံဒေါက်တာဗမောဂလုံဦးသောစာပေါ်ထွန်းစာသောအင်္ဂလိပ်လူတော်ကြီးနန်းရင်ဝင်းများဤအဆိုးရအဖွဲများမကောင်းပုံများတွင်စကားလက်ဆုံကြကြလေသည်ထို့အခါဆရာတော်ကဝင်ရောက်ဆက်ဖက်၍ဒကာကြီးတို့ရဲ့ဒီကဘာလောကကြီးမှာအားလုံးသောအရာတွေဟာအနေစာတွေပဲမင်းလည်းပဲအနေစာ ဆိုးရရလေးပဲအနှိစာမင်းပြောင်းမင်းလှဲကြုံရမှာတော့အမှန်ပဲဖြစ်ပြန်ပြက်ပြန်လောကဒဏ်ပဲလေကဗျာကြီးကတပောင်လဲရှိတာပဲဖုရားအင်းကိုဟင်းတာစင်းမြီဟင်းတာကိုမောက်ဆူလေးแหนခွေမြီမောက်ဆူထီယုတ်ရံမြီထီယုတ်ကိုမိုးကျပြစ်မြီတဲ့ခုနောက်ဆုံးမိုးကျပြစ်မြေကိမ့်ပါဖုရားစေးစရာကလည်းအားကြမခံတိုင်းပြည်ပြက်မြီအတိတ်နမိတပောင်များအကြောင်းဝင်ရောက်ပြောဆိုလေသည် တော်ရာကံကြီးဟင်းတာစီအင်းကြီးတီတွင်ပြက်လက်တန်းဟူသောဇာကရုတ္တိုက်တပောင်းနတ်စင်ရောင်တိုက်တပောင်းကဝွန်ပတိရတိစရာတိုက်တပောင်းပန်မာပန်မာရွှေမင်းဝင်တောင်မော်ထိတ်ကလူပြိုမောင်မောင်ဆန့်အိတ်ကပန်းစိန်လိုလားမပန်းသာဏိပါအသိကျက်တငဲတွန်တန်ဆုံးရင်ဖုံးပန်ဖို့လင်းဟူသောတပောင်းမကြီးပင်တောင်ကိုင်းပြိုင်းနာတဲ့ဖုတ်တိုင်း မောင်းမလာအားလူငားလူလွတ်လိုက်ဟူသောတပောင်းရွှေဘိုချင်းမခုနှစ်တောင်ဖူးခေါင်ဝေရဖြိုးဟူသောတပောင်းသူတို့သည်တိုက်တွေတပောင်းတွေကိုကြားမှုသည့်မြတ်မှုသည့်ရွေ့ဆွေ၍ပြားကြလေသည်သူတို့သည်မင်းပြောင်းမင်းလဲကိုလိုခြင်းကြ၏လိုခြင်းသည့်အတိုင်းတပောင်းများကိုလူသည်လူဆွဲ၍အထိတ်ပဲပြောင်းကြ၏ကုန်းပေါင်းဆက်မှပေါ်ခဲ့သောတိုက်တပောင်းတို့သည်ကျွန်တော်တို့ခင်နှင့်သက်ဆိုင်လာလျတော့သည်ဆရာတော်က တကရက်1208ခုနှစ်မှာပကံမင်းနန်းဆန်တော်မူတယ်။ပကံမင်းနန်းကြာကနီမှာတောင်က6လိုမြောက်ကယူအလေလူဥနဲ့ဟောင်းလောင်းရဲ့လို့တန်ကျက်တပောင်းပေါ်ခဲ့တဲ့တကားကြီးတို့ရဲ့ပကံမင်းဟာကလားပိုင်ဆက်နဲ့ဥဘိန်ဆိုတဲ့လူတွေကိုယာဒူးကြီးပြေးတဲ့သူတို့တွေကလည်းတိုင်းသူပြည်သားရှင့်တို့အများကိုသိမ့်နှိမ့်ဆက်တဲ့မြေမကောင်းတော့တတိုင်းပြည်လုံးပရုံတုံကဘရောက်ဘရဲ့ဖြစ်နေတာပဲ ဒီအခါမှာတောင်ဘက်ကအင်္ဂလိပ်တွေကဝင်တိုက်တယ်။ညီတော်မင်းတုံမင်းသားကမြောက်မြင့်နဲ့ရွှေဘိုထွက်ပြီးမြောက်ဘက်ကပုံကံတိုက်ခိုက်တယ်။ဒီတော့ပုဂံမင်းကကြာတော့တာပေါ့။ခုလည်းပဲဒီကိန်းဆိုင်နေပြီတကာကြီးတို့ရဲ့မြမနိုင်ငံကိုအုပ်စိုးနေတဲ့အင်္ဂလိပ်မင်းကိုဂျပန်ကဝင်တိုက်တယ်။နောက်ကနေပြီးတခင်တွေကအင်္ဂလိပ်မင်းကိုတိုက်တယ်။အင်္ဂလိပ်မင်းတော့ကြာရတော့မှာပါပဲ။အလေလူဦးနဲ့ဟောင်းလောင်းဆိုတာအင်္ဂလိပ်မင်းပဲ သူတို့သည်တပေါင်းစနီးတို့၏အကူအညီဖြင့်မျက်မှောက်အခြေအနေများကိုဆင်ခြင်သုံးတတ်ပြီးနှာစွာပြီးအာရွှင်လဲနေကြလေသည်ထို့နောက်ဥထွန်းစိန်နှင့်လူန িয়োগ ရောက်လာလေသည်တိယောက်မှာသခင်သားညွန့်ဟုခေါ်၍တိယောက်မှာမောင်ကိုကိုဟုခေါ်လေသည်သခင်သားညွန့်မှာအသက်အစိမ်းလောက်ရှိအုံးမည်တိယောက်ကပြကလေးလာအောင်းမရအောင်အသာဖြူသည်သူကចောင်းသားကောင်းဆောင်ကလေးဖြစ်၏သူတို့လာသောအခါကျွန်တော်သည် ဆရာတော်အမှုပြုသောဇာဃဝိုင်းမှထားလေသည်သူတို့သည်တိုက်တပေါင်းရာဇဝင်ထဲမှထွက်ပြီးသည့်ဤပတ်နေတော့ကုပြောင်းနေကြလေသည်ဆရာတော်ကလှမ်းပြီးမိန့်ကြားလိုက်သည်ထွန်းစိန်၏မင်းတို့လွတ်လွတ်လပ်လပ်တိုင်းမြင်ပြောဆိုခြင်းဟိုဘက်ခန်းသွားထိုင်ကြဟိုဘက်ခန်းဆိုတီမှဆရာတော်ဥပုပ်ပြီးသောအဆောင်ဖြစ်လေသည်ဥထွန်းစိန်ကတခင်သားညွန့်နှင့်မောင်ကူကူတို့အားထားခဲ့ပြီးအိမ်ပြန်ရန်ဆရာတော်အားဝစ်ချလေသည် ဟာမင်းကတော့มาလားမင်း애တဲ့เนี่ยစကားမပြောတော့ဘူးလားဥထွန်းစိန်ကပြုံးဟဲ့တပည့်တော်ကနိုင်ငံရေးသမားမှမဟုတ်ပဲဗျာကိုဝင်ကိုထမ်းကိုလန်းကိုทัวစီပွားရေးသမားပဲဆရာတော်ကဟာထွန်းစိန်ကခုအခါမျိုးမှာတော့လူတိုင်းနိုင်ငံရေးသမားကွာလူတွေသာမကဘူးဖုံးကြီးတွေလည်းနိုင်ငံရေးသမားပဲဟာတို့နိုင်ငံလွတ်လပ်ဖို့အရေးအလုံးဝင်ပြီးတက်တော့ရရမယ်မဟုတ်လား ဥထွန်စိန်ကမဟဲတော့ပဲတီជីစွာတပည့်တော်အကိစ္စရှိသည်လို့ပါဗျာ။တွားကြည့်ပါဦးမယ်။ဥထွန်စိန်ထွက်သွားလေသည်။ကျွန်တော်တီတခင်သားညွန့်မောင်ကိုကိုတို့နဲ့အေးတော်ပုံလုပ်ငန်းများကိုဆွေးနွေးတိုင်ပင်နေလေသည်။သူတို့အားဂျပန်ကတိဖြတ်ပုံများပြောပြရလေသည်။ဂျပန်ထံမှလက်နက်မရနိုင်သောတို့တော်စိတ်ပြတ်မနေပဲကိုတက်နိုင်သောဤဖြင့်အင်္ဂလိပ်အစိုးရအားတိုက်ထုတ်ရမည်ဖြစ်ကြောင်းအခါအခွင့်သင်သောအခါ ဝင်လာတော့ဂျပန်အားပြန့်ချရန်အသင့်ပြင်ထားကြရမည်ဖြစ်ကြောင်းဂျပန်နှင့်ချီတက်လာမည်ဗမာလူလည်ရည်တက်များအားအစွမ်းကုန်အပြေးရမည်ဖြစ်ကြောင်းများကိုရှင်းပြရလေသည်တခင်တန်းညွန့်နှင့်မောင်ကိုကိုတို့သည်ငြိမ်၍နားထောင်နေကြ၏ထို့နောက်မိထီလာနှင့်စီယုံရိတ်အခြေအနီများကိုဆွေးနွေးကြသည်တခင်တန်းညွန့်ကအရေးရှိကအရေးတော်ပုံတွင်အသက်စွန့်ကပါဝင်ဆောင်ရွက်ကြမည်လူအများအပြားရှိကြောင်းပြောပြလေသည် အင်္ဂလိပ်ရဲ့ဘာမားရိုင်ဖယ်စစ်တပ်ထဲကဘမာတချို့လဲလက်နယ်ယူပြီးဒီလိုပဲထွက်လာကြတဲ့ဘမာစစ်သားတွေရှိတယ်။သူတို့တို့ကကြကြနနလက်ခံပြူစုထိုင်ရမယ်။သူတို့ကိုအခြေခံပြီးလက်နယ်ကိုင်းအေးတော်ပုံတက်စိတ်တွေဖွဲရမယ်။ကောင်းတယ်ခု Bene ရောက်ရှိပြီလေ။သခင်သားညွန့်ကတုံးရဒီပြင်ကျွန်တော်တို့နဲ့အဆက်မပြာပဲ။သူတို့ဘသာထွက်ပြေးလာတဲ့စစ်သားတွေလဲရှိအုံးမှာပဲ။ရှာရှာသူတို့ကိုတွေ့အောင်ရှာအရေးကြီးတယ်။ ၎င်းနောက်ဆီရထားများကိုဖျက်ရန်နှင့်လက်နက်လူယူရန်ကိစ္စများဆွေးနွေးကြလေသည်။ဤကိစ္စများကိုအောင်မြင်စွာလုပ်နိုင်ရန်မိတိလာမရဲဘော်များကြီးမပီးမြစ်သားမှရောက်နေသောတကုံဦးလာပီး၊ကုမဲမှကိုထွန်းကြီး၊တာလွန်မှကိုတင်မောင်၊တပြေတောင်းမှသခင်စံလာနှင့်ဥပယီစသောရဲဘော်များပါပူပေါင်းဆောင်ရွက်မှပြီမည်ဟုသဘောယားရှိကြသဖြင့်မန္တလေးဌာနချုပ်နှင့်ကုမဲဆက်ပိုင်းဒေါ်ကျင်ဆိုင်နှင့် မန်နေဂျာဦးသိမ့်မောင်တို့မှတစင်ဆက်သွဲ၍လှုပ်ကြရန်ဆုံးဖြတ်ကြလေသည်ထိုနေ့ညအဖို့ထိုညဆွေးနွေးပြီးသခင်သားညွန့်တို့လူစုပြန်သွားကြလေသည်ဆရာတော်ကြီးမှုသည့်ဇာကဝိုင်းမှလည်းလူစုကွဲသွားလေသည်ဂျင်တော်လေဥပဇင်များနေရာချထားသည့်အတိုင်းအိပ်ရာဝင်လေသည်ထိုညတွင်ဂျင်တော်သည်မဲ့မြင့်ဦးအားမိထီလာတို့ခေါ်လာပြီးအစုံနာယောဂပျောက်ကင်းအောင်ကုသပေးနေသည်ဟုအိတ်မတ်မြင်မှတ်လေသည် လွန်ခဲ့သောညက၎င်းဒီအိမ်ရံများ၌၎င်းမမျက်ဥ်အချောင်းကိုစင်းပြေမစင်စားမိဘဲနေခဲ့ရမှယခုလိုအိမ်မျက်မျက်သည်ဖြင့်အံ့ဩမိလေသည်မမျက်ဥ်အားတမနက်လုံးတတိယနေ၏မိထီလာကံရိုးတွင်မနှတ်စောစောတာယာသည့်အချိန်၌မမျက်ဥ်နှင့်ကျတော်လန်းလျှောက်နေကြသည်လိုလိုစိတ်ကူးရင်းကလွမ်းနေမိသည်သည်တာစီဘူတာတို့ပြန်လာခဲ့ရာမိရထားမထွက်သေးသည်ကိုတွေ့ရသည်ဖြင့်ဝမ်းသာမိ၏ နေကင်းတစ်ချက်တီးတွင်ရန်ကုန်သို့မိရထားထွက်မည်ဆိုသဖြင့်အတက်ရွှင်လန်းခြင်းဖြစ်ရလေသည်။ထို့သောတစ်ချက်တီးသောအခါမိရထားပေါ်ရောက်နေသောခီးသည်တွေကိုအာနာပိုင်းတို့ကအဆင်ခန့်ပြန်လေသည်။တောင်ကူစစ်မြေပြင်သို့ချီတက်သွားရမည်တိရုပ်စစ်သားများကိုတည်ဆောင်ရန်ထိုရထားကိုတင်လိုက်သည်ဟုဆိုလေသည်။ထိုရထားသည်မန္တလေးသို့ပြန်၍ခုံမောင်းသွားလေသည်။အချို့ခီးသည်များမှာမန္တလေးသို့ပင်လိုက်သွားကြလေသည်။ ကျနော်ကသာစီဘုရားမှာမရောက်မလဲနဲ့ကြံ့ရည်ပြန်လေဤကံအားလျောစွာကျနော်သည်သာစီဘုရားမှာဆည်းရည်တောင်နှင့်အကြွမ်းတဝင်းခင်မင်သွားကြလေသည်သူကမန္တလေးသို့ပြန်သွားတော့ရထားသည်တိရုပ်စစ်တပ်များအားတင်ဆောင်ပြီးသာစီဘုရားတို့ပြန်ရောက်ပါကကက်ဘိုလ်ကိုသူကပြောပြီးကျနော်အားတင်လွှတ်လိုက်မည်ဟုကတိပေးလေသည်ထိုရထားသည်တကောင်ကျော်မှသာစီဘုရားတို့ဆက်ရောက်လာလေသည်ကျနော်သည်ကတ်တွဲတွင် မိယထာကုလီကောင်းလိုလိုမိယထာဆစ်ရည်လိုလိုဟန်ဆောင်ပြီးလိုက်ခရရလေသည်ကြောက်ခင်၍အိပ်စရာမရှိထိုင်လျက်အိတ်လိုက်ရပီပြေမနာတို့ရောက်သောအခါယထာဆက်မထွက်ပြန်သည့်ပြင်အခက်တွေ့ရပြန်၏ပြေမနာမှာရန်ကုန်ထီမိယထာလန့်ကိုစစ်ဘက်ကတိမ့်လိုက်ပြီးလလိုချရပြန်၏ကက်ဘိုကကျင့်တော့အားကြောက်ပန်းပတ်တို့လိုက်၍ထိုမတစင်မကွေပြီဆာတော်မျိုးများဘက်သို့ဘက်စကားဖြင့်တွายရန်အကြံပီလေသည်ထိုတို့တော်မှ ပိတ်ကင်းရန်ကင်းဖြစ်လေမည်ဟုဆိုလေသည်ထို့ကြောင့်ပြင်မနာမှာယထာစီပြီးကြောက်ပန်းတော်သို့လ ਾਇ ရလေသည်တလန်လုံးတွေ့သည်များလူအပေါင်းသည်တလှုပ်လှုပ်တရရဖြစ်နေကြလေသည်ကောလာဟာလာတည်မြားကလည်း بوا နေ၏ရန်ကုန်မှာပင်အဆိုးရမရှိတော့ဟု၍ပြောသူကပြော၏အင်္ဂလိပ်တို့သည်စစ်တပ်များကိုစုပ်ခွာရင်းမြို့များတဒါများယထာများတင်မော်များဆက်ယုံများကိုဖျက်စီးပစ်ခဲ့ရန်စီစဉ်နေပြီဟုလည်းတည်င့်ဖြစ်နေ၏ ရေနံကြောင်းမှာရေနံတွင်းများတဲ့တို့ပင်ကွန်ကရစ်လောင်းထည့်ပြီးဖျက်ရန်စီမံနေကြပြီဟုဆို၏။ပြည်မျိုးဗုဒ္ဓယုံဂျပန်ကပုံကျဲချပြန်သည်တဲ့။ရေနံကြောင်းပုံကျဲသည်တဲ့။ဘာတည်င်းတွေကြာရကြာကျွန်တော်ကနှောက်ပြန်မလှေတော့ကြီး။ရထားမရာရင်ဘက်စကား။ဘက်စကားမရာရင်မြင်လှ။မြင်လှမရာရင်ခြေခြင်း။မြစ်တွေလျင်တင်းမော။တင်းမောမတွေ့လျင်လှေ။လှေမတွေ့လျင်ဖောင်း။ ကြောင်ရတွေ့ရနှင့်အောက်သို့ဆင်းခဲ့လေသည်ဂျပန်စစ်သားများဤရက်ဆက်ကြံကြုတ်မှုများလဲလွင့်လာလေသည်မြည်မြလှမြင်စွာလွင့်လာသည်။မော်လမြိုင်ဘက်မှဂျပန်စစ်တပ်ကိုပန်းတပြေနှင့်စီဂျိုသူများအားစစ်သားတွေကလှဲ၍ဆွဲစီသည်တဲ့စီဂျိုသူများတဲ့တွင်လက်ပတ်နာရီလက်စွပ်ပါသူများဂျပန်စစ်သားများဖြုတ်ပေးကြသည်တဲ့တောင်ရှိပစိုးနှင့်လူကြီးလူကောင်းတွေကိုကုလီအထမ်းခိုင်းသည်တဲ့ဂျပန်စစ်သားတို့သည် ဗမာမိခလေးများအားမဟာတရားလုတ်သည်တည်းထို့တည်င်းတွေကိုယုံသူလဲရှိ၏မယုံသူလဲရှိ၏ယုံသူတွေတဲတွင်ကျွန်တော်တယောက်အပါအဝင်ဖြစ်လေသည်မယုံသူအချို့ကမူဂျပန်နှင့်ဗမာသည်မိဆွေတွေဖြစ်သည်ဘယ်နည်းနဲ့များဗမာအပေါ်အီးများရိုင်းဆိုင်လိမ့်မည်မဟုတ်ဟုဆိုကြလေသည်အချို့ကမူအရှိတောင်းအာရှတာတူကြီးများကောင်းစားရေးအတွက်အသက်သွွန်ကတိုက်ကြရသောဂျပန်စစ်သားတို့၏အပြုအမူကိုအပြစ်တင်မစော်သည် ခွင့်လောတင်သည်ဟုဆိုကြသည်။မြားစွာသောတောတူတောင်းသာဆည်းရသားနှင့်မြို့ပေါ်မှာဆည်းရသားများကမူယုံတိလဲမပြောမယုံဘူးဟုလဲမစိုးကြားသမျှညိတ်သက်စွာနားထောင်နေကြပြီးကိုယ်အလုတ်ကိုကုန်းလုံနေကြလေသည်။ထုံစရာရှိထုံရက်စရာရှိရက်ထန်းစရာရှိထန်းရောင်းစရာရှိရောင်းနေကြတော့လေသည်။ကျွန်တော်သည်လဲသွားစရာရှိလို့သွားနေလေသည်။နောက်ပြန်မစောက်ပါ တို့ပြင်းရပ်ပန်းအတော်ကြာတော့အခါဟင်ဒရာတို့ရောက်ခဲ့လေသည် PIA လန်ဒန်ကဘယ်မျိုးပဲသူတိမ့်ဒီကိုမသိခဲ့စစ်မြေပြင်ဘယ်သူရောက်နေဒီကိုလည်းမသိခဲ့ဟင်ဒရာရောက်မှရန်ကုန်မြို့ကိုဂျပန်တွေသိမ်းပီးပြီးဖြစ်ကြောင်းသိရလေသည်ထိုမယမကသည်ဟင်ဒရာကိုလည်း PIA ခေါ်တော့ဗမာလူလည်ရဲတပ်မတော်ကသိမ်းပိုက်ထားပြီးဖြစ်ကြောင်းသိရလေသည်တခင်းနဲ့ចောင်းသားများတီတက်ဖွဲ့လျက် ဂျပန်နှင့်အတူခြိတက်လာပြီးဗမာလူလည်းရေးအတွက်တိုက်နေကြပြီးဟူကားကြာတိထားနှင့်ဤတို့သော PIA ဆိုသောအခေါ်အဝေါ်ကိုကယခုမှပင်ပထမဆုံးအကြိမ်ကြားဖူးရခြင်းဖြစ်လေသည်ဟင်္ဒရာမျိုးကအပြက်အစီသိမ့်မရှိစစ်မြေပြင်အမာရွ့ဟု၍တစုံတရာမတွေ့ရဖုံး၍ထားသောဒဏ်ရာဒဏ်ချက်လည်းမရှိစစ်အတွင်ကံကောင်းသောဟင်္ဒရာဟင်္ဒရာမှာတိုက်ပွဲဖြစ်မဖြစ်စေသောဆုံဆန်းကြည့်သည်ကံနာမှာတိုက်ပွဲဖြစ်သည်ဟုဆို၏ BIA တပ်များကရေကာတာကိုအကအွဲယူပြီးတိုက်ကြသည်အင်္ဂလိပ်စစ်တပ်မျာ प ह प ह းကမြစ်ထဲမှနေ၍တိုက်ကြသည်ပြစ်ခဲတိုက်ခိုက်နေကြစဉ်ဟင်ဒရာမြို့သူမြိ ओ, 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 ု့သားများသည် BIA စစ်သားများကိုအဖက်ဖက်မှကူညီကြသည်ဆို၏ကြီစံတဲ့ပီသူရေတိုက်သူဆေးလိပ်တဲ့သူထမင်းထုတ်ကန်သူတသက်ကြည့်ပြီးဩဘာပေးသူ BIA တဲဝင်းရန်စင်ရင်ပေးသူတယုံယုံတအုံအုံစီကားလှသည်ဆို၏ PIE စစ်သားတို့ကချီတူတမ်းမှာအပြတ်အနှံ့ဖြစ်လေသည်။ကျွန်တော်ကဟင်တရာမျိုးမြေပေါ်နင်းမိသည်ဆိုလျင်ပင် PIE စစ်သားတွေကိုတွေ့မြင်ချင်းလေသည်။သို့သောကျွန်တော်ရောက်သောအချိန်မှာညနေနေဝင်ကြီးတရောဖြစ်တော့မှလွဲကူစာမတွေ့နိုင်ကြ။မြို့မှာတမီးတွေနဲ့ထိန်နေ၏။လမ်းမီအိမ်မီဖရားမီရေဒီယိုသံတွေကိုလည်းကြားနေသည်။ငြိမ်ချမ်းနေသောအချိန်အခါနှင့်တူနေပြီ။တခင်များ၊ကျောင်းသားကောင်းဆောင်များနှင့် မြုံမီမြူပါလူကြီးများကောင်းဆောင်ကဖွဲ့စည်းထားသောဟိန္ဒရာခရိုင်အုတ်ချုပ်ရည်အဖွဲရှိနေပြီဟုလည်းသိရ၏ထိုအဖွဲသည်မင်းပြောင်းမင်းလဲဖြစ်တော်လဲဖျို့ဖျင်းမဖြစ်ရအောင်ထိမ့်သိုံမကအလုံးအချေအနေနေသားတကြားဖြစ်အောင်စီမံနေပြီဟုဆို၏ چنانچہ ဖြစ်နိုင်ရင်းဟိန္ဒရာမှာလက်ပံဒန်းတို့လက်ပံဒန်းတို့မှာရန်ကုန်တို့မိရထားဖြင့်တွားခြင်းသည်တို့မှမြင်မြင်ရောက်လိမ့်မည်ထိုကြောင့်ကျွန်တော်အနီလာထိုက်ပြီ hindara အကြောင်းပြောပြနေသူထမင်းဆိုင်ရှင်အားအာလုံးနေသားတကြပြင်ဖြစ်အောင်စီမံနေတဲ့ဆ <laughs> ိုတော့တရဝေါလက်ပံမี้ยထာသွားနေရပေါ်နော်ဗျာအဲ့ဒီဘက်လမ်းကိုတော့ဘာမှမလုံးနိုင်သေးဘူးလို့ထင်နေဗျာအင်္ဂလိပ်စစ်တပ်တွေကတံတားကြီးချိုးထားတယ်ရန်ကုန်ဘက်ကဆုတ်လာတဲ့အင်္ဂလိပ်စစ်တပ်တွေကလည်းလက်ပံဘက်မှာရှိသေးတယ်ဆိုတယ်လို့လို့ဗျာပဋိန့်ဘက်ကတော့မကြခင်ပဲမี้ยထာသွားနိုင်အောင်လုပ်မယ်လို့လူကြီးတွေပြောနေကြတာပဲဖြစ်မှာပါပဲဗျာ BIA ပူကြီးကလည်းတဲ့ပြီးအစီအမှန်ကောင်းတာပဲပူကြီးကိုယ်တိုင်းများဒီနေ့မှဆက်အုပ်ချုပ်ပြီးလှုပ်လိုက်ရရင်ခနာကလေးနဲ့အာလုံးကောင်းကုန်မှာပဲခုတော့ပူကြီးကဒီမှအကြာကြီးမနေနိုင်ဘူး रे ဗျဘေသွားมาလေရန်သူနောက်လိုက်တိုက်ရရမှာ रे ဗျပြိဘက်ဆက်ချီတက်ကြမှာပါလေလို့သတင်းဖြစ်နေတာပဲ BIA ပူကြီးကတဲ့လေတိုက်ရိုက်ခိုက်ရရှိတဲ့တက်တီးလေကောင်းတဲ့ဗျာ ဘိုးကြီးရဲ့နာမည်ကဘသူဒဲ့လဲဘိုးရန်နိုင်နေဗျနာမည်ကရန်နိုင်မဲနာမည်ပဲကျွန်တော်ဖြင့်တကားမှဒီနာမည်ကိုမကြဘူးဗျတခင်ရန်နိုင်ရဲဘော်ရန်နိုင်မကြဘူးပါဘူးဗျကျွန်တော်ဒီနာမည်ကိုအချိန်ချင်းရွတ်ပြီးတွေးကြည့်နေသည်နောက်ပေါ်တဲ့ရှင်းကြပင်တဲကပဲမို့ကျွန်တော်မကြဘူးချင်းဖြစ်ရမည်ဟုအောက်မေ့လိုက်ပေသည်ထမင်းဆိုင်ရှင်ဒီကျွန်တော်အားအကဲခတ်နီဟန်ရှိ၏ အတန်ကြာငိတ်သက်နေကြပြီးနောက်ကျွန်တော်ကမေးလိုက်ပြန်သည်။ "तू ကစစ်ဗိုလ်ကြီးမဖြစ်ခင်ကတခင်ကောင်းဆောင်လား?ចောင်းသားကောင်းဆောင်လား?""ចောင်းသားကောင်းဆောင်ဆိုធីម៉ាហេ៎ဗျာ។ကျွန်တော်တော့កောင်းကောင်းမតិបានဘူး។ဈေးစကားပါပဲ។ဂျပန်ပြန်နေဗျ။ចောင်းသားကောင်းဆောင်ဆိုရင်ကျွန်တော်သိရမှာပဲဗျ။"သူကလိုပြောနေစဉ်សានရှင်မှာកាដេស៊ីဖြစ်သွားលីဒီ။"ထမင်းសានရှင်ကဟိုៗ၊ तू ပဲ तू ပဲ။ BIA ဗိုလ်ကြီး" ကျွန်တော်ကစစ်ဗိုလ်ကြီးဤမြနာကိုကောင်းစားမမြင်လိုက်ရပါစစ်ဗိုလ်ကြီးမှန်တော့အလွန်တိသားဤကားပီတစ်ဖက်တစ်ချက်တွင်စစ်သားတယောက်စီလှံစွတ်တထားသော rifle ကိုကိုင်၍မတ်တည့်ရက်ရက်လိုက်ပါသွားလေသည်မော်တော်ကားမှာ hilmen အမျိုးအစားခက်တိတိဖြစ်သည်ကျွန်တော်ကစက်ပြန်ဤဂျပန်ကောင်းဆောင်ဂျပန်ပြန်ဆိုရင်တော့ကျွန်တော်တိရပါမပဲဗျထမင်းဆိုင်ရှင်ဒီကျွန်တော်အားမတင်ငါတော့မျက်လုံးများဖြင့်ကြည့်လျက်စိတ်စိတ်နေလေသည် သူကဘယ်မှာနေသလဲဗျဆိုင်ရှင်သည်မကြင်အောင်စောင့်နေသည်ဟုထင်သည်ကျွန်တော်ကထပ်၍ဘီအေစစ်ဗိုလ်ကြီးကဘယ်မှာစခန်းချသလဲဗျဆိုင်ရှင်သည်မပြောချင်ပြောချင်ဖြင့်မပြောရပါဘူးဗျာကျွန်တော်မှာကျွန်တော်အကျောင်းပြောမပြလင်မပြီးတော့ကြည်ကျွန်တော်လည်းတခင်ကောင်းဆောင်တူဖြစ်ကြောင်းကျောင်းသားကောင်းဆောင်တူလည်းဖြစ်ခဲ့တည်ကြောင်းယခုအေးတော်ဘုံလုပ်ငန်းများနှင့်ပတ်သက်၍အေးတကြီးမန္တလေးမှာလာခဲ့ရကြောင်း ခြေတင်တာခြေကားတင်တာကားတော်လေဖုံးတင်တာဖုံးဖိတင်တာဖိ၍ပြောပြလိုက်လေသည်တီတော်မှာထမင်းဆိုင်ရှင်သည်ကျွန်တော်အားယုံကြည်လာဟန်ရှိသည်ယုံကြည်ယုံမကကိုစားလာဟန်လည်းရှိသည်အစိုးပါစစ်ဘိုလ်ကြီးပူရန်နိုင်သည်ဟင်းဒရာတအူဥမြခေါမြို့ချစ်ကောင်းဆောင်ကြီး၏အိမ်တွင်နေကြောင်းပြောပြလေသည်ကျွန်တော်ကထိုအိမ်သို့သွားပြီးစုံစမ်းခြင်းကြောင့်ပြောတော့အခါသူကဒီအချင်းကြီးသွားလို့မတော်ဘူးဗျာ ကင်းတွေပါကြီးချထားတယ်မတော်တဆပြင့်လိုက်ခလိုက်မှာဖြစ်ကိုဂျိုနေရကြီးရေဗျာကျွန်တော်ကမအုံမောလောက်တော့အခါမနေ့ကသွားတော်ပေါဗျာဟူသူကထက်ပြီးအကြံပေးပြန်လေဒီကျွန်တော်ကိုအမှုရာနှင့်မျက်နှာဟန်ပန်တို့မှာစိတ်ပြတ်ခြင်းကိုတိရုပ်ဆောင်နေဟန်ရှိ၏ဒီနေ့ညဒီမှာအိတ်ပေါဗျာမနေ့ကထားသွားတာပေါတညတာတဲခုစရာနေရအတွက်စိတ်အိုင်းနေခရာပြေတနာတစ်ခုရှင်းသွားလေဒီ သို့တော်ဟန်တော့လောက်ရတည်ဤနေပါစေဗျာဒုက္ခရှာလို့ဘာမှဒုက္ခမရှိပါဘူးထမင်းစိုင်ဆိုတာဒီလိုပဲဧည့်သည်တွေလည်းအလွဲတကူဝင်တဲကြတာပါပဲအေးလေဗျာကျေစုပါပဲဒီမှာမအဲ့လေတခြားအိမ်တိုင်သွားပြီးဒုက္ခပြီးနေရအောင်မှာပါပဲမနဲ့မှာပဲဒီကထထသွားတာကအဆင်ပြေပါတယ်ထိုနေညာကထမင်းစိုင်မှာညာအေးလိုက်ရလည်သည်ကျွန်တော်အဖို့ကြုံ들ူသွားတွေ့들ူစာ ဖြစ်တလို့အိတ်ခဲရတီမှမဆံ့တော့ပါအမှန်အဖျင်းစစ်ကြီးကာလခီးသွေးရတူတိုင်းအဖို့လည်းမဆံ့တော့ပါနောက်တနေ့မနေ့9နာရီလောက်တွင်ထမင်းဆိုင်ရှင်လမ်းညွန့်လိုက်သည့်အတိုင်းဥမြဤအိမ်ဘက်သို့ရှောက်လာခဲ့ကြလေသည်ကန်နာလမ်းပေါ်မှအနေငယ်ရှောက်ရည်ကာကီယူနီဖောင်းကိုအချိုးကြကြဝတ်ဆင်လျက်ဖနက်ပြောင်းအောင်တိုက်ပြီးကာကီအိုထုတ်ဆောင်ထားသောစစ်ဘိုးတို့သည်ကြည်တမားများကိုငေါငငံနေလေသည်သူ့လက်ထဲမှဒုတ်တူတစ်ချောင်းကိုကိုင်လျက် သူ့နောက်မှာစုပ်ပြက်ပြီးမွေးညင်းဖြစ်နေသောကာကီယူနီဖောင်းပွာရောင်ကြီးတွေဝှထားသောရိုက်ဖယ်လွှဲထားသည့်စစ်သားတုံးဦးကရက်ရက်စစ်ပိုသည်လေများကိုစင်နေသည်မပြည့်သေးသည်ဖြင့်မကြေမနက်ဖြစ်နေ၏မင်းတို့နားမလည်ဘူးလားကွဒုကမင်းတို့လွတ်လည်ရေးအတွက်အသက်စွန့်ပြီးတိုက်နေရတဲ့ကောင်းတွင်မင်းတို့ဟာဒုတက်မတော်ရဲ့ကျေးစုကိုတိုက်တရမင်းမအီဘေးရီကျေးစုမတိတက်လို့ခုထိမလာကြတာပဲ ထို့ထို့ရီရီပြောဆိုသောဇာကားများကိုကြားရသောအခါကျွန်တော်ခောင်းကြည့်သွားလေသည်ကျေးဇူးအတော်အတင်ခံခြင်းတဲ့အာနာတန်ပြင်လှတဲ့စစ်ဘိုးကြီးပါကလားဟုစိတ်ထဲမှမှတ်ချက်ချမိလေသည်ဘိုးရန်နိုင်ဆိုတာသူပဲများဖြစ်မလားဟေဟုတွေးကြည့်လိုက်မိသေးဤထို့တော့ PIA အကြီးအငယ်လို့သူဘိုးရန်နိုင်ဒီကိုတိုင်လှည့်စစ်မည်မဟုတ်ဟုနားလေလိုက်ပေသည်ဥမြဤအိမ်ဝင်းချံအဝမှာလကောင်းအိမ်ပေါရှေနာမှာလကောင်း ပင်အား호나티나မာလကောင်유니폼အပြဝတ်ထားသောရိုင်ဖယ်လွယ်ထားသည့်စစ်သားများကိုတွေ့မြင်ရလေသည်။လှန့်စုကြီးများကတက်လက်လက်ဖြစ်နေ၏။သူတို့သည်လွယ်လင့်တကူမိသက်유니폼များကိုယူပြီးဝင့်နေဟန်တူ၏။ဝင်းချန် ਨੇ ဝင်ရမှာခက်ညွန်ဖြစ်လာသည်။တို့တော့အရေးစွန်ပြီးဝင်သွားလေ၏။စက်ခင်းစစ်သားများကလှန့်စုများနှင့်ကျော့ရင်ဘက်ကိုရွယ်ပြီးတားထားလိုက်လေသည်။စစ်သားတစ်ယောက်က เปรโกเลเจนองกอุเมยเอ็งไม่ห่มบาล่ะคะเนี่ยဟုတ်တယ်လीอุเมยเอ็งต๊าကျင်လို့ပါဗျာသူတို့သည် chainId ထားတော့လှန့်สุจีများကိုရုတ်သိမ်းကြပြီးအတွင်တို့ဝင်ဈေးလေတီးအင်းတကားဟာတော့ရောက်တော့အခါတကားဆောင်စစ်သားများကလှန့်สุများဖြင့်ချိန်ကတားကြပြန်လीတီးဘသူနဲ့တွေ့ကျင်လို့လဲဘိုးယန်နိုင်နဲ့တွေ့ကျင်လို့ပါခင်းခဏဒီมาဆောက်អ៊ုံးရဲပေါ်တရားကိုအင်း내တို့လှက်လိုက်ဤ အိမ်ထဲသို့ကျနော်မြတ်လုံးများလိုက်သွားလေသည်ခဲမာဂျီဤတစ်ဖက်တောင်းတွင်သပွဲရှိကြီးတစ်လုံးရှိဤထိုသပွဲမှာစစ်ဗိုလ်တယောက်ထိုင်၍ကော်ဖီတောက်နေသည်ကိုပြီးဆောင်မြင်ရဤကာကီယူနီဖောင်းမှာခပ်ပွားပွားဖြစ်သည်မြင်းစီဘုဖနတ်ရှိကြီးကိုစီထားဤရဲဘော်သည်သူနှင့်မလန့်မကန့်တွင်ဖြောင်းတိုင်းကနေခြေဖနောင့်ချင်းပောက်ခါရက်ပြီးဆက်လန့်ပေးဤဧည့်သည်တယောက်ကတွေ့လို့ကြောင်းပြောပြနေဟန်ရှိဤ စစ်ဘူဒီကော်ဖီတောက်မပြတ်ပဲတစုံတရာကိုပျော်လွှတ်လိုက်လေသည်ထူရဲပေါ်အပြင်းပြန်ထွက်လာပြီးကျွန်တော်အားခမားနံမဲဘာလုပ်လဲတဲ့ဗျဟင်းဒရာကလားအချားကလားရန်ကုန်ကတခင်တင်ထွန်းလို့ပြောလိုက်ပါဗျာထူရဲပေါ်ဝင်သွားပြန်လေသည်ဖြောင်းတိုင်းနဲ့ဖနာောင်းချင်းပောက်ကဆလမ့်ပေးပြီးပြောပြနေပြန်လေသည်စစ်ဘူကြီးဒီအပြင်းဘက်တွင်ရက်နေတော့ကျွန်တော်ပဲစီတို့လှမ်းကြည့်လိုက်လေသည် ကျွန်တော်ကသူအာမြင့်ဘ hey, ူးတလူလူရှိသည်နဲစိုက်ကြည့်နေဤသူကမူပြုံးငနေထိုင်ရမထားပြီးဟေးရဲဘော်တင်းထွန်းသူသည်ပြျော့ပြော့ဆွဆွမြူတူရှင်လန်းစာဖြင့်ကျွန်တော်စီလာလည်သည်ဒီတော့မှကျွန်တော်ကပိုးရံနိုင်ဆိုသည်မှာကိုထွန်းချိန်ဖြစ်ကြောင်တိလီတော့သည်ကျွန်တော်မှာထိပေါက်သလားဝမ်းမြဝမ်းသာဖြစ်သွားလည်သည်ဟာကိုထွန်းချိန်မကလားကျွန်တော်တို့သည်တယောက်လက်တယောက်ဆွဲကြသည် ကိုထွန်းချိန်ကခုဘဲကလာတာလဲကျွန်တော်ကဟာမပြောပါနဲ့တော့ဗျာမန္တလေးကလာတာခုဒီဝင်လာတာပိုးရံနိုင်ဆိုတဲ့စစ်ပိုလ်ဟာခမားပဲလို့တီးပြီးလာတာမဟုတ်ဘူးတခင်အေးရော်ဘုံတက်သားတယောက်ရန်ကုန်ရောက်အောင်တွားဘူးကိစ္စမှာစစ်ပိုလ်ကြီးတယောက်ကိုဖြင့်အကူအညီတောင်းมาပဲဆိုပြီးလာခဲ့တာဗျာဝမ်းတာလိုက်တာဗျာကိုထွန်းချိန်ဟာအင်းဝမ်းတာကြားပေါ့ဗျာကဲကိုတို့လည်းမနှက်ဖြံမဲဆက်ပြီးခြစ်တတ်ရလीမဲကုလူ ကူရိုတက်နဲ့အညာလိုက်ခဲ့ပြီးတော့ဟင်အညာကလွတ်လိုက်လို့ကျွန်တော်ကအောက်ဆင်းခဲ့ရတာလိုက်တော့လိုက်ချင်းရဲ့လိုက်လို့မဖြစ်ဘူးထင်နေကဲလေဖြည်းဖြည်းဆွေးနေတာပေါ့လာဒီမှာထိုင်ကော်ဖီသကျွန်တော်ကသူ့အားမန္တလေးကလာခဲ့ရပုံကိုပြောပြသည်သူကမန္တလေးမှာပြည်မြို့အထိလမ်းတက်လျှောက်လုံးအင်္ဂလိပ်စစ်တပ်တွေဘလောက်တွေ့ခဲ့သလဲလက်နက်အင်အားဘလို့နေသလဲအင်္ဂလိပ်အစိုးရအုပ်ချုပ်ရေးအခြေအနေဘလို့လဲစသဖြင့်မျှလေသည် ကျွန်တော်ကစစ်သားအကြီးအအတွက်လဲမှန်စွာမခန့်မန့်တဲ့လက်နက်နဲ့ပပသက်ပြီးဘာကဘလို့ဟူလဲခွဲခြားမပြောတဲ့ကျွန်တော်ကိုကိုကျွန်တော်အမရနိုင်ငံကြီးအခြေအနေကိုတော့ကြကြနနာပြောပြနိုင်လေသည်ဂျပန်တွေဂရတိမတီပုံကိုလဲပြောပြသည်ကိုထွန်းရှိန်သည်သူတို့မော်ဖူစာမှာစစ်အတတ်သင်ရပုံစစ်ကျညာတော့ဗန်ကောက်သို့လာခဲ့ကြပုံဗမာလွတ်လပ်ရေးတက်မတော့စတင်ဖွဲ့ကြပုံစစ်ចောင်းတောင်းချွဲပြီး မဲဆောက်မြစ်သားနှင့်ဝစ်တိုရီယာတို့မှာမြန်မာပြည်တွင်ဝင်ခဲ့ကြပုံတဝဲမှာသူစစ်တပ်တူချဲပုံတဝဲမှာမော်တော်ကတူကြီးများဖြင့်မုတ်တမပင်လေကိုဖျက်ပြီးဒိဒယရဝင်သိမ့်ပုံကြိုက်လက်ပူကလေးတို့ဘက်မှနေပြီးဟင်္ ద ရာထီရောက်လာခဲ့ပုံတို့ကိုပြောပြလည်သည်ဂျပန်တွင်နဲ့ဆက်ဆံရတာဘေးနေနေသည်လဲသူတို့လည်းနေချက်တမဘဲဟာဆက်ဆံရေးဘဲကောင်းနေလို့ဟုတ်ပါမလဲ ကျွန်တော်ယင်းထဲမှာဒိတ်ခနေဖြစ်သွားသည်ရှေ့အဖို့အစိုးရနှင်ကျုံရအောင်မပါကလားဟုတွေးမိလိုက်လေသည်ထိုခဏ၌အသားဖြူဖြူရှက်အင်ကြီးအဖြူနှင်လုံချည်ကြီးဝတ်ထားသောလူငယ်ယောက်ဝင်လာလေသည်ကိုထွန်းရှိန်ကဟိုကဝင်လာတဲ့လူတွေဟာဂျပန်တွေပြကျွန်တော်တကအကြံပေးအရှက်နှိမ့်အောင်ပဲစကားပြောရင်ကြိပြောဗမာစကားမတက်ပေမဲ့အကင်ပါတယ်ထိုစကားများကိုကတိုက်ကြရိုက်ပြောပြီးကိုထွန်းရှိန်သည် ထိုသူတို့အားဂျပန်စကားဖြင့်အလာပါတာလာပါပြောနေလေသည်ထိုနေ့နေ့လယ်တွင် high school ကျောင်း၌စစ်သားစုဆောင်ရေးတရားပွဲတစ်ခုကျင်းပလေသည်ဗိုလ်ရဲနိုင်ကနေခြေသမားတွေကိုဗမာမျိုးပြင်းကမောင်းထုတ်ရမယ်အခုစစ်တိုက်နေတာဗမာလူလည်ကြီးအဲ့အတွက်တိုက်နေတာဘသူအတွက်မှတိုက်တာမဟုတ်ဘူးမှတ်ထားပါစာသည်ဖြင့်ဟောပြောလေရာလက်ခုပ်တန်းတဖြောင်းဖြောင်းနှင့်နေလေသည်ဒို့ဗမာသခင်များ တော်တူတောင်းသားလဲသမားမျာ न न းနှင့်ကျောင်းသားအများအပြား BIE တဲ့သူဝင်ကြလေသည်ကောလိပ်တောင်းကကျွန်တော်တို့နှင့်တည်သော BA အင်္ဂလိပ်စာဂုံတူဖြင့်အောင်ထားသည့်ဟင်းတရာတာအတာခေါ်ကိုပါသိန်းသည် BIE တဲ့ဝင်သွားလေသည်ဂျပန်နီပွန်ပြီးလိုမှာအုံနာကြီးအခုစစ်တိုက်နေတာဗမာလွတ်လပ်ရေးအတွက်တိုက်နေတာဘသူအတွက်မှတိုက်တာမဟုတ်ဘူးမှတ်ပါဟူသောဘိုယန်နိုင်းဤစကားကိုကြိုက်နှစ်သက်သူများပေသည် ထိုအထဲတွင်ကျွန်တော်တယောက်လည်းအပအဝင်ဖြစ်ပြီထိုစကားသည်ပိုရန်၌အဆရှိသောဂျပန်ပြန်ရဲပေါ်များဦးစီးသည်ဗမာလွတ်လည်ရေးတက်မတော် PIA တစ်ခုလုံးအားစိတ်တက်တကြွာစီသည်စကားဖြစ်ဤပြည်သူလူထုအများအပြားအားလည်းထိုယုံကြည်ချက်ဖြင့်ဗမာလွတ်လည်ရေးတက်မတော်အားထောက်ခံအောင်လှုပ်ဆောင်ပေးနိုင်သည်စကားဖြစ်လည်သည်ဂျပန်တို့သည်ကျွန်တော်တို့အပေါ်တွင်ထားခဲ့သောကတိများကိုဖျက်ဆီးပြုလေပြီးမော်လမြိုင်ရောက်လင်း ဗမာလူလတ်ရေးဂျင်နာမီဟုဆိုခဲ့တော့လဲရန်ကုန်တို့ပြင်ရောက်ခဲ့ပြီဗာတယ်မကြားခဲ့ရသည်ဗမာပြည်ကိုအင်္ဂလိပ်လက်ထက်မှာဗမာတို့ကသာတိုက်ယူစီပါမြေဂျပန်စစ်တပ်များမြန်မာပြည်တွင်တော့မဝင်ပါစေနှင့်ဟုဆိုခဲ့တော့လဲဂျပန်စစ်တပ်များသည်ဗမာပြည်ထဲသို့ဝင်ရောက်မျှမကဗမာလူတို့ကိုအမျိုးမျိုးနှိမ်ပယ်နှိတ်ဆန့်နေလေပြီတို့အချက်များကြောင့်စိတ်ပျက်ဆရာကောင်းတော့လဲကျွန်တော်တို့စိတ်မပျက်ကြပြီ အကြမှုကဘသူအတွယ်မှာတိုက်နေခြင်းမဟုတ်ဘဲဗမာအတွယ်တိုက်နေကြသည်ဟုယုံကြည်နေကြသောကြောင့်ဖြစ်ပေ၏။ဘာပဲဖြစ်ဖြစ်တနည်းနည်းဖြင့်ကျွန်တော်တို့လွတ်လည်ရေးရမည်ဟုယုံကြည်နေကြပေသည်။ယခုမှပြန်လည်တုံးတက်ကပြောကြမည်ဆိုလျင်ထိုယုံကြည်ချက်သည်ရိုးအာသူဤယုံကြည်ချက်ဖြစ်သည်ဟုပြောသူကပြောပေလိမ့်မည်။ဖက်ဆစ်ဂျပန်နှင့်ပြူပောင်းချင်းကမြည်သည့်နင်းမြာဗမာလွတ်လည်မပေါ်ထွက်နိုင်ဟုနိုင်ငံရေးကဝိတဆူအနေဖြင့်ပြောသူကပြောပေလိမ့်မည်။ သောသောထိုအချိန်ကဗမာလူလည်ကြီးတက်မတော်သားအကြွင်၎င်းလူငယ်ចောင်းသားနှင့်ဒို့ဗမာသခင်များအကြွင်၎င်းထိုယုံကြည်ချက်မှအဆိုင်အခဲနှင့်ခိုင်မြဲစွာရှိခဲ့လေသည်ပိုရန်နိုင်အုတ်ချုပ်တော် PI အည်သည်ခိုင်မြို့နှင့်အုတ်ချုပ်၏အဖွဲကိုလည်းဖွဲ့စည်းပေ၏ထိုအဖွဲများကိုခိုင်မှ၎င်းမြို့နယ်မှ၎င်းဖွဲ့လိုက်ပြီးသို့သောအခါမြားစွာသောជីရွာများတွင်လည်းအုတ်ချုပ်၏အဖွဲများပေါ်ပေါက်လာခဲ့လေသည်မြို့မီမြို့ပါလူကြီးများ ဒေတာပညာရှင်များနှင့်နိုင်ငံရေးပါတီအဖွဲအစီအတီးတီမှပါဝင်သောအုပ်ချုပ်ရေးအဖွဲ့များဖြစ်လျာအလွန်ကျက်ပြန်ပြီးဩဇာရှိသောအဖွဲ့များဖြစ်နေပေသည်ထိုအဖွဲ့များဤအခုအညီဖြင့်ပြိုင်合いသည်လူတို့၏အသက်အိုးအိမ်စည်းစိမ်ကိုကောင်းစွာကာကွယ်စောင့်ရှောက်ခဲ့၏တက္ခူသမားကိုနိုင်နင်းစွာတုတ်တင်ခဲ့၏ဗမာလူလက်ရေးတက်မရော၏အချို့အစိတ်ပိုင်းများနှင့်အုပ်ချုပ်ရေးအဖွဲ့အစီတချို့သည်ချစ်တီးထံမှပြစီသိသိခြင်း ပမာတိထံမှ ngui အမြောင်အများအလှခန့်ခြင်းအရာရှိဟောင်းများထံမှမော်တော်ကားတိန်ခြင်းစသောကိစ္စများနှင့်အချို့တက်သားများမမတ်မကန်ပြုခြင်းများရှိကောင်းရှိကြပေမည်။တို့တော့ထိုကဲ့သို့သောစစ်ကြီးဖြစ်နေခြင်း၊မင်းပြောင်းမင်းလဲဖြစ်နေခြင်းတွင်လူတို့၏အသက်စည်းစိမ်ကိုဤမြကားခွဲလိုက်ပြီးအချို့အနည်းဖျူပပရဲမဖြစ်အောင်ထိန်းသိမ်းနိုင်ခြင်းမှာချီကျူစရာကောင်းပေသည်။စက်ကုမတ်ကူကာလာမှာလူတွေသည် အထိတ်ထိတ်လန်လန်ဖြစ်နေကြ၏ထိတ်တိုင်းလန်တိုင်းအဆင်ချင်မဲ့ပြီးခြေကားပြောကြ၏ခြေကားယုံကြ၏တအိမ်မာလင်မရရန်ဖြစ်သီကိုပင်ဓညရီမျိုးတဲဝင်လာပြီးဟုဆိုကားစည်းဆိုင်တွေဝန်းကနေတိုင်းကနေပိတ်ကုံကြ၏ပြေးသူပြေးလှွားသူလာဖြစ်တတ်ကြ၏ဗမာလွတ်လဲ့ရေးတမတော်နှင့်အုတ်ချုပ်ရေးအဖွဲတို့သည်ထို့သို့သောမြတီမငိမ်သည့်အခြေအနေကိုနေသားတကြဖြစ်အောင်ဖန်တီးပေး၏ ခေန္တရာအုတ်ချုပ်ကြီးအဖွဲတွင်ခေန္တရာဦးမြဒုဗမာဦးသိန်းတခင်မဆိုင်ဤအကိုတခင်ပြန်ကိုတာတင်းကိုတာတင်းစသောပုဂ္ဂိုလ်များပါဝင်လေသည်ခေန္တရာတို့ BIA မရောက်ခင်ရန်ကုန်တက္ကသိုလ်မှအကြံနာကောင်းဆောင်ကိုသိန်းအောင်သည် BIA ကိုကြိုဆိုရန်ရောက်လာခဲ့လေသည်ထို့ကြောင့်ခေန္တရာမျိုးမှအကြံနာလူငယ်နှင့်ဒုဗမာများကြား၌ BIA ဤအကြောင်းကိုကြိုတင်သိနေနှင့်သူတွေတော်တော်များများရှိလေသည်ပို့ပါခြင်းဆိုသည့်ကောင်းဆောင်သည့် PIA တပူသည ja si ်ညစ်နယ်သကောင်ကြီးမှာဟင်တရာတို့ရောက်လာသည်ထို့ကြောင့်ကိုသိန်းအောင်တည်း၎င်းအချားလူရည်တည်း၎င်း PIA ကိုပန်းတပြေနှင့်အခန့်အနာနှင့်မကြိုးโซနိုင်တော့ကြည်ထို့နောက်ဘိုးရန်နိုင်နှင့် PIA တယင်းရောက်ခဲလည်သည် PIA သည်ကိုပါသိန်းအားစစ်တ àu ဝန်ခံအဖြစ်ဖြင့်ခံထားနိုင်လည်သည် چنانچہ ဟင်တရာတို့ရောက်သွားခြင်းတွင်ကိုပါသိန်းနှင့်ကိုတန့်တင်းတို့သည်ចောင်းသားတမဏိများကိုပြန်လည်စုဆောင်ပြီးစစ်တပ်ဖွဲနေလည်ပြီး ကိုအောင်မင်းကိုဖိုးသာသာသောចောင်းသားများဝင်ကြလေသည် چنانچہ ဟင်းထရာတို့ရောက်နေချိန်မှာပါပီဆိုသူသည်ခိုးမှုဖြင့်အပြစ်ပေးခံရရလေသည်ပါပီသည်မကြသေးမီကမြို့တကြီးဖျားတွင်ဋ္ဌပနာဖောက်ခဲ့၏ယခုတိရိတ်ကောင်စီရုံမှပြစ်စီများကိုခိုးယူပြန်လေသည် BIAD အမှုကိုဆិဆေပြီးဆန္ဒမူနာပြအအနေဖြင့်ပါပီအားတပ်ပြလိုက်လေသည် چنانچہ ဘိုးရန်နိုင်ကိုသိန်းအောင်ကိုပါသိန်းနှင့်အခြားမိတ်ဆွေရင်းများနှင့် ပြန်လေတွေ့ဆုံရခြင်းကြောင့်အလွန်ဝမ်းသာအားရဖြစ်လေသည်အချားမိတ်ဆွေများ၊လှုပ်ပေါ်ကိုင်းဖက်များနှင့်ရဲဘော်များအကြောင်းကိုသူတို့ထံမှမေးမြန်းပြောဆိုရသည်မှလည်းတပျော်တပါးကြီးဖြစ်လေသည်တခင်အောင်စန်းကပိုတေစာတခင်လှပေကပိုလှကျော်ကိုလှမောင်ကပိုစီရကိုအောင်တန်းကပိုဆက် जा ဘသူကားဖြင့်ဘဲပူဖြစ်နေပြီတဲ့ဘသူပဲစစ်ချောင်းမှတိုက်နေပြီပိုမင်းခေါင်ပိုရံအောင်တို့ရခိုင်ပြည်တို့အချီတက်နေပြီ ဘသူဖြင့်ဗမာအုပ်ချုပ်ရေးမှုလုံနေပြီးဟင်္တရာငွေတိုင်းမှာအင်္ဂလိပ်များဖြည့်ဆီးမှသွားနိုင်တဲ့ဖြင့်ငွေနဲ့သိန်းကျော်နှင့်ဘိန်းစာသောအခြားပစ္စည်းများကြံ့ရည်ခဲ့လေသည်၎င်းတို့ကိုဟင်္တရာအုပ်ချုပ်ရေးအဖွဲ့ကသိမ်းပြီးဘိုးယန်နိုင်တို့တအတသိမ်းပေးလိုက်လေသည်ဘိုးယန်နိုင်တို့သည်ကြိုက်လက်ဖြာပုံဘက်မှငွေတိုင်းများမှလဲငွေများရသေးသည်ဟုဆိုလေသည်ထို့ငွေများကိုအုပ်ချုပ်ရေးအဖွဲ့တို့အချို့အဝက်ခွဲပြီးစံနာကိုစစ်စစ်ရေးအဖြစ်ဖြင့်ယူခဲ့လေသည် ပိုယန်99သိချီတက်ရ၌လှဲကာလှေကာကားကာစသည်များကိုမပေးမနေရစည်းကမ်းသတ်မှတ်ထားလေသည်ထို့အချက်ကြောင့်ပင်သူချီတက်လျာမှာသတိမွေနေပေ၏ကျွန်တော်နှင့်တွေ့ပြီးနောက်တရမှာပင်ပိုယန်99ရှေ့ဆက်ချီတက်ရလေသည်ဂျပန်တရရင်တစ်ခုလဲ BIA နှင့်အတူချီတက်သွားလေသည်ဟင်ဒရာကြံကင်းမီယက်ထာလန်တွင်မြို့တွင်းပူတာအထူးမီယက်ထာသွားနိုင်သည်သဖြင့်မီယက်ထာဖြင့်ချီတက်သွားကြလေသည်ပိုယန်99ကျွန်တော်အား သူနှင့်လိုက်ပါယံခေါ်သေးဤစစ်တပ်သည်ဝင်ပြီးတိုက်လို့ကတိုက်နိုင်သည်သူမဟုတ်ရောက်ရအယံမှာရိတ်ခါစုဆောင်ရေးစစ်သားစုဆောင်ရေးအုတ်ချုပ်ရေးအဖွဲအဖွဲကြီးရေးနှင့်အခြားနိုင်ငံရေးလုပ်ငန်းများလုပ်ရမှာဘိုးယံနိုင်အားကုညီယံဖြစ်လေသည်ကျွန်တော်အလွန်ပင်လိုက်ချင်มาသည်ထို့တော့မန္တလေးမှာယခုလောက်အခက်အခဲများကိုကြော်ငင်းပြလာချင်มาရန်ကုန်ဌာနချုပ်တို့သွားယံဖြစ်လေသည် အထက်မြမပြည်မှာဖြစ်ပျက်နေသောအခြေအနေတွေကိုအစီရင်ခံရမည်။တည်တိုင်းပြည်လုံးအခြေအနေဒီကဗာရရက်အခြေအနေများကိုချုပ်ပြီးနားလျက်နှင့်ရှေးအဖို့ညှဉ်းဆဲများကိုယူရန်မှာရန်ကုန်ဌာနချုပ်သို့သွားမှသာဖြစ်နိုင်ပေလိမ့်မည်။ထို့ကြောင့်ပူရန်နိုင်ကကျင့်တော့အားရန်ကုန်သို့အမြန်ဆုံးနှင့်ချွတ်ချော်မော်မော်ရောက်အောင်သာကုညီစီလိုကြောင်းပြောရလေတော့သည်။မိရထားဖြင့်ရန်ကုန်သို့မသွားနိုင်ခမုံစိတ်တရားကြီးမှအကျိုးနေသည် လဘဒန်ရန်ကုန်မြည့်ရထာလန်တခြားမှာတိုက်ပွဲများလေးမရှင်သေး။အင်္ဂလိပ်တို့သည်လေရင်ပြန်အနှင်းငယ်လွတ်ပြီးတက်နိုင်သလောက်ဘုံကျဲနေ၏။ဟင်ဒရာမှာကျွန်တော်ရှိနေတော့မှပင်လေရင်ပြန်တစင်းလာပြီးဘုံကျဲသွားသေး၏။အေယဝတီတွင်တိမ်မောင်းရှိတော်ကြီးမော်တော်ပုတ်ပင်မရနိုင်တော့ပေ။အင်္ဂလိပ်စစ်တပ်တို့သည်အချို့ကိုအညာတို့ခေါ်သွားပြီးအချို့ကိုဖျက်ဆီးပစ်ခဲ့လေသည်။မြေကျောင်းမှသွားလို့ရင်လှစီယုံသားရှိလေသည်။ အချိမအိယဝတီတွင်ရေပြာပေါက်ချင်းရေကြည်တက်ချင်းဖြစ်၏ထိုနေသောတောင်ကြီးများကဒီအတိုင်းပဲရှိကြသည်လျက်ဤရောက်တွင်တဖိတ်ဖိတ်တောက်ကမြင့်စီကျင်းစရာဖြစ်လေသည်မြစ်ကြောင်းမှာဆိုရင်ရပ်ပေါင်းများစွာပြင်းစရာကောင်းအောင်လှေးစီရမည်လှဲတတန်းကားတတန်းကုံကြောင်လန်းရှိ၏ရန်ကုန်တို့ခက်မြဲမြဲရောက်နိုင်သည်ဘေဘက်ကတော့တော့လွှဲမြည်ကမဟုတ်ချေဘိုးရန်နိုင်သည်ကျွန်တော်အား အင်္ဂလိပ်အစိုးရထုတ်ခဲ့သောငွေဆက်ကူဖြင့်900ဂျပန်စစ်တက်မှထုတ်သောငွေဆက်ကူဖြင့်200ပေးလိုက်လေသည်မြန်မာဂျပန်နှစ်ပါးတာဖြင့်ကျွန်တော်သည် BIA ပို့ချုပ်အောင်ဆန်ဤအထူးဌာနတွင်အမှုတာဝန်ထမ်းဆောင်နေရသူဖြစ်သောလက်မှတ်စာတန်းရေးပေးလိုက်လေသည်မိနှင့်မိပွန်တိုင်းဆိုသောအချက်ပြစကားကလေးကိုလည်း填ပေးလိုက်လေ၏ဟင်ဒရာမျိုးမှပူရန်နိုင်ထွက်ခွာသွားသောအခါပူပါကြီးဆိုသူအားချက်ထားခဲ့လေသည် ပိုပါကြီးမှာပြိမာစားပြီးပူရန်နိုင်နှင့်လိုက်ပါလာခဲ့သူဖြစ်လေသည်စစ်အတွေ့အကြုံအတော်များပြီးတိုက်ရည်ခိုက်ရည်ပြဝါသည်သူတည်ဆူဆောင်းပြီးစစ်သားတင်များအားစစ်အသက်တင်ကြားလိမ့်ချင်ပြရ í ပိုပါကြီးသည်ဂျပန်စစ်တပ်ဂျပန်နေခြေသမားတို့နှင့်အတွေ့အကြုံမှလည်းအတော်များခဲ့လေပြီထို့ကြောင့်ဂျပန်အចောင်းကောင်းစွာတည် í တို့ဟာဘဲကောင်အတွက်မှတိုက်တာမဟုတ်ဘူးဗမာလူလည်ရေးအတွက်တိုက်တယ်မှတ်ပါ ဟုသောယုံကြည်ချက်ကိုစစ်သားတင်များအာနာနာအတွင်းပြည်ထိုးမြမကသည်ဂျပန်တွေဟာကောင်းနေကောင်းနေမဟုတ်ဘူးတနေ့သူတို့ကိုလဲစော်လွှတ်ရမှာပဲဟူသောအကြံမျိုးမှာလဲပြောဆိုနေလေပြီကျွန်တော်ဒီဟင်္တရာမှာတာရဝေါတာရဝေါမှာစံရွေးဖို့ကောင်ထိုးနောက်30 30မှာရန်ကုန်သို့သွားရမြည်ဖြစ်လေသည်တာရဝေါမှာလှည့်ဖြင်းတာရဝေါမှာစံရွေးဖို့ကောင်ပြက်လျက်30သူလှည့်ဖြင်း 30မှာရန်ကုန်တို့ဘတ်ကားဖြင့်သုံးမျိုးသုံးတန်းတွားရပိလေးမြေပူပါကြီးကကျွန်တော်နှင့်အဖော်အဖြစ်နှင့်လိုက်ရန်မောင်ဘဝင်းနှင့်မောင်ဖေကြီးဆိုသောလူငယ်နှစ်ယောက်ကိုထైလိုက်လည်သည်သူတို့သည်တွားရင်းလာရင်အယောင်းအဝဲများလဲလို့ကြမြည်ဖြစ်ဤဟင်ဒရာမှာနေကြည့်တော့တာရဝေါကိုမြင်နေရဤသို့တော်တော်တော်နှင့်မရောက်နိုင်လှေလော်ရသူများလဲမသက်သာလားနေမဝင်မီခရီးထွက်ခဲ့ကြခြင်းဖြစ်၍တော်ပီတည်ဤဘဝင်းနှင့်ဖေကြီးတို့သည် ဟင်ဒရာတို့အင်္ဂလိပ်စစ်တမ်းမှာဆေလွတ်လိုက်သည့်ဖြည့်စည်ရေးတက်စိတ်တကူတင်မော်ဖြင့်ဝင်လာပုံ BIA နှင့်တွေ့ပြီးတိုက်ပွဲဖြစ်ပုံတရားဟောမီလုံနေသောပိုယန်နိုင်တိုက်ပွဲစီတို့ပြေးလာရပုံစသည်များပြောနေကြလေသည်နောက်ဂျပန်တက်စုတစုရောက်လာပုံကိုပြောကြလေသည်ဘဝင်းကဂျပန်တွေဟာအထက်တန်းစားလူမျိုးတွေလို့ထင်ခဲ့တာဟာမှားတာပဲကွဒုစီရောက်လာတဲ့ဂျပန်တွေဟာထမင်းကိုဗာနဲ့ထည့်စားတဲ့အောက်မီလေ ကြည့်ဤတော့နောက်ဖေးဦးနဲ့ထဲစားရတယ်တိလားနောက်ဖေးဦးမန်တိရက်နဲ့စားရလားမတိလို့လာတော့မပြောတတ်ဘူးဖေးကြီးကမတိလို့ဆိုလဲရှော့တာပဲတိရက်နဲ့စားတယ်ဆိုလဲရှော့တာပဲကွာထမင်းကိုလည်းကောင်းကောင်းမွန်မွန်ချက်မစားတတ်ပါဘူးကွာထမင်းオーတယ်အာလူယောတကြယောငရုတ်တိယောခရယန်တိယောအကုံရောချူတာပါပဲတကယ့်လူရိုင်းတွေပါပဲကွာလှေသမားကဝင်ထောက်ခံလိုက်ဤရိုင်းနာကတော့ဘာပြောကောင်းမှလဲ ကိုတုံးလုံးနေတာကြည်ပါဦးသူခနာ၌လဝဲပကံခက်လန့်လမ်းမှာတနက်တန်၃ချက်09 59ကြာရသဖြင့်ဘားမှမပြောကြဘဲနားဆွေနေကြလည်သည်သည်။တ냐တိုင်နေသလားစစ်တိုင်နေသလားစိုးရင်စွာဖြင့်အခက်ခန့်နေကြရ30မိနစ်လောက်ကြာတော့လည်းနောက်ထပ်ဘာတန်းမမှလာသဖြင့်စိတ်အေးသွားကြပြန်လေသည်ဘာဝင်းဖီဂျီနှင့်လေသမားတို့သည်ဂျပန်စစ်တပ်ကထုတ်ပေးနေသောငွေဆက်ကူများအကြောင်းကိုပြောနေကြပြန်လေသည် အင်္ဂလီအစိုးရထုတ်သောငွေနှင့်တံပိုးညှမျှခြင်းရှားကြ၏။လှေတမားမှာကြောချမျှဓမ္မမန်တီးပြီး။ဟာဒါဖြင့်မင်းကကျွန်တော်လီကိုငှားပြီးသူတို့ပြီးတဲ့ပတ်စံဟာတမက်လောက်တာရှိတာပို့။ခွိမာဒါတွင်သူဒီတပြင်းကြီးချလာ၏။ညနာတွင်စိတ်ဆိုးခြင်းနှင့်စိတ်ပျက်ခြင်းတို့သည်တလှဲ့စီပေါ်နေလည်သည်။သူလိုပင်ခန့်လိုက်ရသူတွေမနေတော့ကြည်။ဂျပန်စစ်တပ်အားရည်ထန်းပြင်ရတော့သူတွေထင်းခွေပြင်ရသူတွေ။ လှေပူရသူတွေသူတို့သာမကဈေးတယ်တွေလည်းနဲ့လာကြ၏ပါဝင်းကမတိလို့တာပေါ့ဗျာတည်ရင်ပဲခံရမှာလေဖေကြီးကပြဿန်တပြားမှမပေးပဲတနက်ပြပြီးခိုင်းစားတာနဲ့ဆိုင်ရင်တော့တော်သေးတာပေါ့ဗျာသူတို့သည်ထို့သူပြောပြီးနောက်တွေးတော်ငေးမောနေကြလေသည်ကျွန်တော်တို့သည်တာတော်တော်တို့ရောက်တော့အခါလှဲငားကြ၏တို့တော်အချူကမလိုက်ရဲ့အချူကမူနေခင်းနေပူနေပြီဆိုပြီးညင်းနေကြ၏ နောက်ဆုံးတွင်ညက်နေဆောင်မှထွက်မည်ဆိုလျှင်လိုက်ပို့ရမည်လှဲတစီကိုတွေ့ကြလေသည်လမ်းမှာတရွာရွာတွင်ညှဲ့ကြရမည်ဖြစ်လေသည်တာရဝေါမှာမနှက်စာထမင်းဝေစားကြလေသည်ဆိုင်ရှင်သည်ဂျပန်ငွေစကူထက်အင်္ဂလိပ်ငွေစကူကိုသာလိုချင်ဟန်တူသဖြင့်ကျွန်တော်ကအင်္ဂလိပ်ငွေစကူကိုထုတ်ပေးလိုက်ရာအလွန်ပင်ဝမ်းသာသွားလေသည်တာရဝေါမှာဆံရွေးဖို့ကောင်ဖြဲ့၍လှဲဖြင့်တွားရသောလမ်းမှာစိန်ကြီးကိုဖြဲရလေသည် မိုးရိပ်မှာရေဝတ်ပြီးနှွေမှာစိတ်နေသောကြဲပြန့်လာသည့်မြေရိုင်းွက်ကြီးဖြစ်လေသည်အချားမျက်များအပြင်စင်ငုံမျက်နှင်ကိုင်းတော်များဖုံးလွှမ်းနေပေသည်တစ်ပင်ကြီးများရှာသည်။အရေးပင်မရှိသလောက်ဖြစ်နေသည်လဲကိုတဤဤမောင်းလာကြ၏လမ်းမှာချိုင်ဝဲနှင့်ကြောက်တုံးကြောက်ခဲမရှိသဖြင့်မဆောင်းလာကြीတဲသမားသည်အ widetilde ရောက်လာသောဂျပန်နှင့်ပတ်သက်၍အချားအမြင်များသည့်အပြင်အအတွက်ရှအတွက်ထဲကလည်းဖြစ်သည်။ ตุท่านมาญี่ปุ่นစစ်သားတွေအကြောင်းအတော်ပင်ကြားသိရလည်ဒီ။ပါဝင်းကအဖြစ်ကြည်အာငါတို့ကဒါဂျပန်လို့ခေါ်ကြတာ။သူတို့ကိုနေပွန်လို့ခေါ်ရတဲ့ကြွတ်။သူတို့ကိုလဲသူတို့ကဘီရုမာလို့ခေါ်တဲ့ရဲ့။ဟူကိစ္စတစ်ခုနဲ့ပတ်သက်ပြီးပြောလိုက်တော့အခါလေသမားကအောင်မှာဂျပန်လို့ခေါ်ရင်ပါးတော်ရိုက်တဲ့ဗျ။နေပွန်လို့ခေါ်ရင်တော့နည်းနည်းအဖက်လောက်ပြီးခုတ်ခုတ်ပြက်ပြက်လောက်တဲ့။ဒါပေမဲ့မာစတာလို့ခေါ်ရင်သူတို့အကြိုက်ဆုံးပဲတဲ့ဗျာ။ ဖေကြီးကမာစတာတဲ့ဟုတ်လားပါဝင်ကဒါဂျပန်စကားလားမာစတာလေသမားကလည်းပြတ်မဖြစ်နိုင်မဲတစုံတရာတွေးတော आ, ့နေစဉ်ကျွန်တော်ကမာစတာဆိုတာအင်္ဂလိပ်စကားပဲအစ်ဘယ်ကတော့သိရသူမဟုတ်သခင်တို့ရတယ်အင်းသူတို့ကလည်းပြေးသွားတဲ့အင်္ဂလိပ်တွေလိုပဲသခင်အခော့ခန့်ကျင်တာထင်ပါရဲ့လေသမားဤမျက်နာသည်နားလေမှုဖြင့်ဝင်လက်သွားသည်အာဟုတ်ပြီ ဒါကြောင့်သူတို့ဒီလိုခေါ်တာသိကြိုက်တာကိုသူတို့ကိုကိုကျုတ်တို့ရဲ့အရှင်သခင်အဖြစ်နဲ့ခါရစေချင်တာကိုဗျလက်ဆတ်တော့ကြည်စန်းသူဒီဒုကလူပြောပြီးလက်ဝဲဘက်ကနွားကိုတန့်ပြနှင်ခဏနားရိုက်လိုက်လေသည်လှေမှမြန်သွားသည်ဖြင့်ကျွန်တော်တို့ကိုများသည်နောက်သို့ရိမ့်သွားကြ၏အတန်ကြာသောအခါလှေသမားသည်ရွာတရွာသို့ဂျပန်တွေရောက်သောအခါပြည်စီများရှာပြီးယူပုံကိုပြောပြနေပြန်လေသည်ဂျပန်တို့သည် ကျဲဝတ်ဥစားသောအစာစရာတွေကိုယူယုံသားမကရေငွေလက်ဝတ်လက်စားတွေကိုပါယူကြလေသည်အချို့မှာမိမဝေပို့ထမင်းကိုပါယူသည်ရှာတာကလည်းသိသိဆက်သိကြတဲ့အကောင်တွေပြအိမ်ထဲမှာရှာရုံတည်းမကဘူးကောက်ရိုးပုံတဲကိုတောင်ခင်းနဲ့ထိုးရှာသေးတယ်စိတ်ထဲမှာလည်းဝင်ပြီးထိုးဆွာရှာတာပဲပါဝင်းကလက်နဲ့များဖွဲ့ထားသလားလို့ရှာတာလေးလားဗျဘယ်ဟုတ်လိမ့်မလဲလက်နဲ့ရှာတာသာဆိုရင် အခြားပစ္စည်းတွေ့ရင်ထားခဲ့ရမင်းမဟုတ်လားခုတော့မထားခဲ့ဘူးခလီနှဆွဲတော်မချံဘူးယူတယ်ထို့နောက်ဂျပန်စစ်သားများမိုက်သားမတိသားဆူရောင်ပုံကိုပျောကြပြန်လေသည်လေသမားကကြည်စမ်းမအောင်အုံးဒီစကြင်တာနဲ့အုံးပင်ကိုလှဲတဲ့ကျွန်တော်တို့သည်မျက်နာကိုမေ့ရွက်ပြီးမလိုတမာရှီလိုက်ကြလိမ့်ညက်နေနေဝင်ရီတရောအချိန်ကြလာတော့လေကျွန်တော်တို့လှဲသည်ခရီးဆောင်ကံတို့မယောက်ကြသည်ဘီ အခါကာလကောင်းမှမူညင့်တဲ့တကောင်ဖြစ်အောင်တော့လှဲမှောင်နိုင်ကြ၏အခါကာလမကောင်းသဖြင့်မှောင်ခင်ပထမဆုံးရောက်သောရွာတွင်ဝင်၍ညအေယံဆုံးဖြတ်လိုက်ကြလေသည်တညအေပီနောက်နောက်နေ့မနက်အာယုန်တက်တွင်ခရီးထွက်ကြပြန်လေသည်မနက်ပိုင်းလှဲဖြင့်ခရီးသွားရသည်မှာခရီးတွင်လာ၍နှွားကိုတန့်ဖြာတွိုရသည်ပင်မရှိခက်တွက်တွက်သွားလေသည်တဘာဝကလည်းတာယာလှသည်ထို့တော့ခရီးမှာအတော်ကြာသည်သဖြင့် 30ဒုမနက်စေးနိုင်ကြောမှာရောက်လေသည်30မှာရန်ကုန်သို့မော်တော်ကားဖြင့်လိုက်ရမည်ဖြစ်ရာမော်တော်ကားရှိမှရှိစုံစမ်းကြည့်ရနောက်တနည်းမှရှိမည်ဟုသိရလေသည်ထမင်းဆိုင်တစ်ဆိုင်မှာဝေချမ်းစားတောက်ကြပြီးနောက်လှေသမား၏အကြံပေးချက်အရဘုံကြီးចောင်းတစ်ချောင်းတွင်ဝင့်တဲခွေရန်送ပြတ်ကြလေသည်ထိုចောင်းတွင်လှေသမားနှင့်အမျိုးတော်သောဥပဇင်တစ်ပါးရှိလေသည်စီကားသောចောင်းတိုက်ကြီးဖြစ်၏ចောင်းဆောင်အများအပြားရှိရာ အချို့အုတ်တိုက်အကြောင်းများဖြစ်ပေ၏ त त ။ကောင်းကောင်းမွန်မွန်တက်တက်ရရရုံလုံးဂျုံဂျုံစောက်ထားသောဆေးရမြ။အုတ်စီထားသောရည်တွင်များရည်လောင်ကံများနှင့်တစ်ပင်ပန်းမင်းများဖြစ်လေသည်။လဲသမားတီကျွန်တော်တို့အားအုတ်တိုက်အကြောင်းတော်တို့ခေါ်သွားလေ၏။စုံစမ်းလိုက်တော့အခါသူအမျိုးဥပဇင်မှာလှုထက်ပြီးဗမာလွတ်လပ်ရည်တမတော် BIA တဲသို့လိုက်ပါသွားကြောင်းသိရလေသည်။ကျွန်တော်တို့ကဝစ်ချပြီးပြန်မီလုတော့အခါထိုเจ้าမှာကျောင်းတိုင်နှင့်တူသောဥပဇင်က တကာတို့ကဘာကိစ္စရှိလို့ရောလေသမားကတပဲ့တော်ကတာတော်ဝောကပါဗျာဥပဇင်ဥတာကရာနဲ့ညီအကိုတော်ပါလေဟိုဒီကဧည့်သည်ရိယံကုန်သွားမှာမို့တပဲ့တော်ကလှဲလိုက်ပို့တယ်ရံကုန်ထွက်မယ်ကားကနက်ပြန်ရှိတော်မှာမို့သူတို့တညတဲရအောင်လာပို့တာပါဗျာဥပဇင်ကအိုးဟုတ်လားဥတာကရာမရှိပေးမဲ့တဲနိုင်ပါတယ်တကာတို့ယာကျွန်တော်တို့ကတယောက်ကိုတယောက်ကြည့်ပြီးပြုံးစီစီလှုပ်နေကြစဉ်ဥပဇင်ကဆက်ပြန်းသည် တကားတော့ကုံတွေလားကျွန်တော်ကမဟုတ်ပါဘူးခင်ဗျာနိုင်ငံရေးကိစ္စနဲ့ရန်ကုန်သွားရမှာပါခင်ဗျာဟုတ်လားတဲပါဗျာဒီมาပဲတဲပါတခြားသွားမနေပါနဲ့တော့ရန်ကုန်မှာအုတ်ချုပ်ရေးအဖွဲတွေဖွဲ့နေပြီလို့သတင်းကြားရတယ်တခင်ထုံးအုပ်ကဗမာနိုင်ငံအုတ်ချုပ်ရေးအဖွဲခေါင်းဆောင်လို့ကြီးညာလိုက်တယ်ဆိုပါကလားကျွန်တော်ဒီအရေးကြီးသမျှအစစအရာရာသိပြီးဖြစ်နေသောဟန်မျိုးကိုဆောင်ရက်ဟုတ်က່າဟုတ်ပါလိမ့်မယ်ခင်ဗျာ ဟင်္ဒရာမားလေအုတ်ချုပ်ရည်အဖွဲအဖွဲထားပြီဘုရားတို့ဘယ်မှာဓာရီကယာယီသဘောတွေပဲရှေ့အဖို့ဘယ်လိုစခန်းသွားကြမလဲဆိုတာရန်ကုန်မှာဆွေးနွေးကြရအောင်မှာပဲဘုရားဒီလိုပြောလိုက်တော့အခါဥပဇင်သည်ကျွတ်အောင်လေးစားသောမျက်လုံးများဖြင့်ကြည့်ပြီးသဘောကြသောအပြုံးကိုပြနိုင်လေသည်တခင်ထုံးအုပ်ကဗမာနိုင်ငံအုတ်ချုပ်ရည်ကောင်းဆောင်အဖြစ်ဖြင့်ကြီးညာမဲဆိုတာကတော့ဒီလိုနဲ့တူပါရဲဘုရားသူလဲဂျပန်ကိုလိုက်သွားသေးတယ်တခင်အောင်စန်းနဲ့အတူတူပဲ ဥပဇင်းက"အော်ဟုတ်လားအကလူပါကလားဥပဇင်းတို့တော့သခင်ထွန်းအုတ်ကြီးကိုမြင်ဘူးပါရဲ့ဗျာပန်းဆွေးသခင်ကြီးလာကန်လောက်တုံးကကျုပ်တို့30မှာဝင်ပြီးတရားဟောသွားသေးတယ်လူကလူချော့ကြီးလှဲသမားကဝစ်ချရင်"ကဲတပည့်တော်ကတော့နေချူရင်ပြန်ထွက်ရမှာပဲဗျာစည်းလဲဝဲရအောင်မေဥပဇင်းက"အေးအေးသွားเสียရှင့်သွားရော်လေဒီတကားရီအတွက်စိတ်ချသွားပါ" ဥပဇင်းကိုတိုင်မော်တော်ကားရှာပြီးထဲပေးလိုက်ပါမယ်ဓာတ်ဆီရရင်တော့သွားကြမှာပါပဲဖေကြီးကဒီဘက်မှာဓာတ်ဆီရှာသလားဖေကြီးတပည့်တော်တို့ဟင်းထရာမှာတော့ပေါ်တည်တယ်အင်္ဂလိပ်တွေကဖြက်စီးမသွားနိုင်ဘူးဥပဇင်းကအင်းဒီဘက်မှာတော့မိဆာကောင်းတွေကတည်နိုင်သည်မတဲ့သွားတယ်မတည်နိုင်တာတွင်ပြစ်သွားတယ်ခုတော့ဒင်းတို့တန်လျေရင်နဲ့ကျောင်းပိုက်ကိုဖောက်ပြီးရေနဲ့အကျန်းတွေယူကြတယ်ပြီးတော့ဗမာနီးနဲ့ချက်ပြီးသုံးနေကြရတယ် ဒီစကားမျိုးကိုကြားရတော့အခါကျင့်တော်မှာအလွန်အားရသွားပြီးကို့ပမာរីကိုချီးကျူးနေမိလေသည်။ဥပဇင်ကတက္ကနာမည်ကဘသူတည်းလဲ။သခင်တင်ထွန်းပါရဲ့ဗျာ။ဟိုဘက်ကတငယ်တွေကောမောင်ပဝင်းနဲ့မောင်ဖေကြီးပါတယ်ဗျာ။စစ်သည်ရင်းတွေများမပါကြသေးတဲ့လေသခင်တင်ထွန်းရဲ့။တပည့်တော်တို့တည်ထွက်မလာခင်ဘိုးရန်နိုင်တို့တက်မတော်ပြည်ဘက်ကိုချီတက်သွားတယ်ဗျာ။ဒီနေ့ပဲကြားတယ်တက္ကရဲ့ရွှေတောင်မှာတိုက်ပွဲတွေဖြစ်နေတဲ့တဲ့။ ကျွန်တော်ကအဆအဆအယားအတိထားပြီးတော့လေဖြစ်ပင်ဖြစ်ရမှာပဲစပရီရဲ့အရာချက်ပိုင်းနဲ့နေရကိုယ်ဗျာလေသမားမှကျွန်တော်တို့နှစ်ခွဲသွားရတော်မူဖြစ်တဲ့ပြင်ကျွန်တော်တို့သည်ကြောင်းတိုင်ဝင်းပြင်ပတွင်ခြွတ်ထားခဲ့သောလေသူအရာကိုလိုက်ပို့ကြလေသည်